လူငယ်တွေလုံးပြနိုင်နေဆိုတာမက်ဆီအိတ်နေတယ်လို့ပဲရှိပါတယ်။လက်ရှိကျင်းပနေတဲ့ကလပ်ကပ္ပဖလားပြိုင်ပွဲကတော့အားသစ်စရာကောင်းလောက်အောင်ထူးခြားတဲ့စောင်းဆောင်ရည်တွေကိုပြသနေပါတယ်။ဒီပြိုင်ပွဲရဲ့ထူးခြားတဲ့အချက်တွေကတစ်ခုကတော့ကစားသမားတို့ချင်းစီရဲ့ဘောလုံးဆွဲပြေးမှုဝိုင်းမှာထူးချွန်တဲ့စွမ်းရည်တွေပဲဖြစ်ပါတယ်။အထူးသဖြင့်ဒီပြိုင်ပွဲတစ်လျှောက်မှာဘောလုံးဆွဲပြေးမှု10ချိန်နဲ့တန်အောင်မြင်အောင်လုပ်ပြနိုင်ခဲ့တဲ့ကစားသမားက2ယောက်တည်းရှိနေတာအံ့ဩစရာပါပဲ။အဲ့ဒီထူးခြားတဲ့ကစားသမားတို့ကတော့အသက်20အရွယ် PSG အသင်းရဲ့လူငယ်တိုက်စစ်မှုဒူရေးနဲ့ကမ္ဘာကောင်းဆုံးကစားသမားတွေကတဦးဖြစ်နှစ်ပေါင်းများစွာရပ်တည်ခဲ့တဲ့အသက်38နှစ်အရွယ်ရှိပြီဖြစ်တဲ့ဘောလုံးဘီယံလီယိုနယ်မက်ဆီလိုပဲဖြစ်ပါတယ်။လက်ရှိကလပ်ကပ္ပဖလားပြိုင်ပွဲကိုကျင်းပတဲ့ဒေတာဟာကစားသမားတွေအတွက်စိန်ခေါ်မှုပေါင်းစုံကိုရင်ဆိုင်နေရတာပါ။ပြိုင်ပွဲကျင်းပတဲ့ဒေတာရဲ့ရာသီဥတုကပူပြင်းလွန်းတာဘလုံးကွင်းရဲ့မြက်ခင်းပြင်တွေကကောင်းဆုံးခြေနေမှာမရှိတာပွဲချင်းတွေကြားနားယူချိန်နဲ့ပါတာအစရှိတဲ့ပြဿနာပေါင်းစုံကကစားသမားတွေရဲ့ရုပ်ပိုင်းဆိုင်ရာကြံ့ခိုင်မှုနဲ့ခြေစွမ်းကိုတိုင်းတာတစ်ခုထိထိခိုက်စေနိုင်ပါတယ်။ဒီလိုခက်ခဲတဲ့စိန်ခေါ်မှုများနဲ့အခြေအနေတွေကြားကနေပဲအသက်38နှစ်အရွယ်ရှိနေပြီဖြစ်တဲ့မက်ဆီတယောက်ဟာသူ့ထက်အသက်18နှစ်ငယ်တဲ့အသက်20အရွယ်လူငယ်တိုက်စစ်မှုဒူရီနဲ့အတူတူဘောလုံးဆွဲပြေးမှု10ချိန်နဲ့ထက်အောင်မြင်အောင်ဆွမ်းဆောင်ပြနိုင်ခဲ့တာကတော့တကယ်ကိုအံ့ဩစရာမော်ဆန်တဲ့စွမ်းရည်ပဲဖြစ်ပါတယ်။သူ့ရဲ့ခန္ဓာကိုယ်ပိုင်းဆိုင်ရာအားအင်တွေဟာအသက်အရွယ်ရာတဖြည်းဖြည်းရောကျလာတာမှန်ပါတယ်။ဒါပေမဲ့သူ့ရဲ့ဘောလုံးထိန်းချုပ်မှုကံမက်ခန်းစစ်ကိုထိုးပေါက်ဝင်ရောက်နိုင်မှုအတွက်နေရာယူပုံနဲ့ကံမက်ကစားသမားတွေကိုတူးဦးချင်းရင်ဆိုင်ပြီးကြော်ဖြတ်နိုင်တဲ့စွမ်းရည်ကတော့နည်းနည်းလေးမှမလျှော့သေးတာကိုဒီအချက်ကသက်တည်ပြသနေပါတယ်။မက်ဆီရဲ့သူ့ရဲ့ကစားသမားဘဝတစ်လျှောက်လုံးမှာထူးခြားတဲ့ဘောလုံးဆွဲပြေးမှုတွေနဲ့ကံမက်ခန်းစစ်တွေကိုအမြဲတမ်းဒုက္ခပေးခဲ့သူပါအခုလိုအသက်အရွယ်ရလာတဲ့အချိန်မှတော့မှသူ့ရဲ့ဒီရည်သွေးတွေဟာဘယ်တော့မှပျောက်ကွယ်မသွားဘူးဆိုတာကိုသက်တည်ပြနေပါတယ်။ကိုယ့်ရဲ့အခြေအနေမကောင်းမှုမျိုးမဲ့ရာသီဥတုကပူပြင်းပေမဲ့သူ့ရဲ့မော်ဆန်တဲ့ခြေထောက်တွေကဘောလုံးနဲ့တသားတည်းရှိနေသေးပါပဲ။ဒါကမက်ဆီကိုဘောလုံးလောကရဲ့ဒဏ္ဍာရီတူအဖြစ်ရပ်တည်စေခဲ့တဲ့အဓိကအချက်တွေကတစ်ခုပါပဲ။မက်ဆီရဲ့တောက်ပတဲ့ခြေစွမ်းတွေဟာဘောလုံးဆွဲပြေးမှုတွေမကပဲအတင်းတော့ရေးပါတဲ့အခိုက်အတန့်တွေမှာဆုံးဖြတ်ပေးနိုင်တဲ့စွမ်းရည်မှလည်းထင်ရှားပါတယ်။မကြသေးခင်ကပေါ်တိုအသင်းနဲ့ကစားခဲ့တဲ့ပွဲမှာမက်ဆီဟာအသင်းတော်တကယ်ကိုရေးပါတဲ့အနိုင်ဂိုးကိုဖရီကကနေတစင်လှလှပပသွင်းယူပေးနိုင်ခဲ့ပါသေးတယ်။ဒီကောကအင်တာမိုင်ယာမီအသင်းကိုနောက်တစ်ဆင့်ကိုတက်ရောက်နိုင်ဖို့အဓိကအထောက်အကူပြုခဲ့တာပါ။မက်ဆီရဲ့ဖရီကစ်သွင်းဂိုးတွေကဘယ်တော့မှစိတ်ပြေးရလိမ့်မရှိပါဘူး။အခုတော့ကလပ်ကပ္ပဖလားပြိုင်ပွဲရဲ့နောက်တစ်ဆင့်ဖြစ်တဲ့ရှုံးထွက်ပွဲစဉ်တွေအတွက်ပွဲစဉ်စရာတွေပေါ်ထွက်လာခဲ့ပြီဖြစ်ပါတယ်။ပရိသတ်တွေအမျှော်လင့်ဆုံးစိတ်ဝင်စားစရာအကောင်းဆုံးပွဲစဉ်ကတော့မက်ဆီရဲ့အင်တာမိုင်ယာမီအသင်းနဲ့ပြင်သစ်ထိပ်တန်းကလပ် PSG အသင်းတို့ရဲ့ထိပ်တိုက်ရင်ဆိုင်မှုပဲဖြစ်ပါတယ်။ဒီပွဲစဉ်ကမက်ဆီအတွက်တော့ထူးခြားတဲ့စိတ်ခံစားမှုပြင်းထန်တဲ့ပွဲတစ်ပွဲဖြစ်လာမှသိကြပါတယ်။ဘာကြောင့်လဲဆိုတော့ PSG အသင်းကမက်ဆီ2021ခုနှစ်ကနေ2023ခုနှစ်ဒီနှစ်ကြာကစားကိုတဲ့အသင်းဟောင်းဖြစ်နေလို့ပါပဲ။ဒါကြောင့်သူ့ရဲ့အသင်းမော်ဟောင်းတွေဘော်ရာဟောင်းတွေနဲ့လည်းပြန်လည်ရင်ဆိုင်ရအောင်ပါပါ။ဒီလိုထင်ကြပွဲစဉ်တစ်ပွဲမှာမက်ဆီအနေနဲ့သူ့ရဲ့အသင်းဟောင်းကိုဘလို့ဆွမ်းဆောင်ရည်တွေပြသပြီးအင်တာမိုင်ယာမီကိုအောင်ပွဲစီဦးဆောင်နိုင်မလဲဆိုတာကိုကမ္ဘာတော်ကဘောလုံးပရိသတ်တွေစိတ်ဝင်စားစွာနဲ့ရင်ခုန်စွာစောင့်ကြည့်ရတော့မှာပဲဖြစ်ပါတယ်။ဒါကြောင့်ဒီပွဲကကလပ်ကပ္ပဖလားရဲ့ကြီးမားဆုံး highlight ဖြစ်လာမှာတော့မလဲအကံပါပဲ။ ဒီမှာဒီလိုတဲ့တဲ့ရဲ့အမားကိုချက်ပြပေး